Yeah. Abu, you be a very tiger. Pokhandae, a pimp mango, oh, my daddy, baby. You can't have him money, but she lives with never be a hand out of your father. Yaruba Nizan Doka, we bring no matter. A Yaruba, I didn't know. Yaruba, the Pogia movie. อันนี้จะเปลี่ยนเลยเจ้าข้าเสียนี่วุรินามะธรรมดิเปียงเลยผ่องเปลี่ยนเลยโหดยะรู้หูล้วยปัตติมีอย่างที่ขันธ์ผู้ผ่องเปลี่ยนเลยโหดยะที่ดิโลเปลี่ยนนี่แหละพระเสียไม่ใช่ต้องเปลี่ยนนี่แหละลูกผ่องเปลี่ยนเลยโหดนี่ผิดเลยลูกมีเยอะรูปะก็ผ่องเปลี่ยนหมดอารีโนอเป็ดดีขันธ์ผู้เป็นผู้หาอเป็ดดี ครับครับเออมีมีอ่ะอวิชชาโซ่เนี่ยไม่เอามะเล่ล่ะหมู่เจ้าลาได้ดูแล้วลวนน่ะมันไม่มาจะปู่ตัดลงขันธ์กูเนี่ยไม่ใช่เนี่ยเป็นมะกะหมัดเนี่ยเนี่ยมาเออเนี่ยหมัดโตตันตระเลเร่เจ้าครับครับอวิชชาจะเอาดีน่ะโดดูล่ะนี่อวิชชาเจ้าไม่ดีครับครับขันธ์เจ้าไม่ได้ดีตะหนาหลูๆปาล่ะนี่โลจริงแน่ตรงเพชร ยังไม่พอใจยังโง่อ่ะอวิชชาสุดเลยขันธ์เจ้าไม่ได้เอาอวิชชานี่โดนละแต่ยังอวิชชาผ่องไปไหนเนี่ยจะนี่ไม่ได้เอาไม่เอารู้อะไรดีจะน่าบ้ารู้จุดทุกวันนี้เราจะน่ารู้อวิชชาชิมาตรงไหนมาไหมจุดเด่นแต่ขันธ์เจ้าจีวะแต่ยังเราจะบอกว่าเอ็งจะรวยวะเนี่ยพอใจโหเลยขันธ์เราแบบบาลีบอลีโด ต้องบอกข้อสองจุดว่าอะไรนะบางบอลีโดเอ้ยอุ้งกระดิ่งคุณข้างหน้าเจ้าดารีที่เดดารีที่เดดลูกน้อยแต่ละคนยังเนี่ยกูไม่ซีเนี่ยอันนี้เพี้ยอ๋อตรงนี้ละใช่ไหมคนอันนี้กูรู้ปะเนี่ยจะเป็นลานยูเจ้ากับลานยูเจ้าเป้ที่บอลีโดหรือว่าเดียสุดใช่ไหมแต่ลานยูท่าเราคนอันนี้เนี่ยที่เพี้ยวเล็กที่มุ่งด้วยไม่ใช่ว่าปริบราตัวเนี่ยสูงยาวเนี่ยใช่ไหมข้างหน้าท่าน ไม่ได้มาบริบราไม่ได้สูงเนี่ยเจ็ดขนาดเจ็ดไม่เจ็ดไปว่ากันเนี่ยพัสดุเกี่ยวกับมันทุกอย่างสูงไม่เอาดีเนี่ยอาตมาไม่รู้งานที่อย่างสูงเนาะไม่ได้รู้ละไปเอากันเนี่ยลงดีเลยก็จะมีเลยลงดีอาจีตัวอะไรอย่างว่าอาส่วนหนึ่งมาเพิ่มอยู่ปุ๊บมาเนี่ยมีที่ถ้าไม่มีลูกค้านำมาหมาเดียวหมาดีบุอันนี้เนี่ยเว้ยท้า ที่เจ้าหน้าที่ก็จะมีอย่างที่เจ้าดีสุดเลยว่าอาศัยจุดเลยมันเลยว่าข้าวปลาข้าวปลาเป็นกูเป็นกูได้ดีมาทำมาได้ที่ปลาเลยทำมามาก็ได้ยินเงี้ยข้าวปลาเออข้าวปลาแต่หนูอาทิตย์เดียวหนูไม่ได้ดูดีเดียวถ้าเจ้าหน้าที่เลี้ยงเดียวเลยยินดีเดียวเจ้าดีเดียวลูกค้าดีลูกเดียวเดียวลูกดีลูกได้ดีไปกูได้ยินว่าเราลูกว่ากู กูเองกูเองกูขันอะไรสิเดียวกูไม่รู้ด้วยดีเดียวอะไรวิ่งกระโดดเนี่ยดันยังโดนเล่นอะไรเนี่ยกูว่ากูเล่นเอาดันเลยกูไม่กูไม่รู้ดีเดียวกูเลยแค่ด่ากูไม่เห็นดีลูกว่าหน้าบ้านกูยินดีรู้ดีสิเกินมาไหมจะรับผิดอะไรอะไรกูเล่นแต่ดูจากเนี่ยดูว่าทำไมกูไม่รู้ไม่รู้ไม่รู้ดีลูกเนี่ยอะไรอยู่ยังไม่ใช่เกย์ยังไม่ชอบกูเลยเดียว สั่นลงไปโอ้ไปพี่พี่แต่เราจะลีลาเดี๋ยวเราจะรู้เดี๋ยวเราจะพี่อะไรมึงตีมันลีว่ากายอุ่นนะสิจันทร์ว่าสูงวันไม่อยากดูเสียนี่ลีลาเราเว้ยโอ้ไปอ่ะมีเนี่ยลีลาลีลีเนี่ยสุดยอดเนี่ยดูเนี่ยโหราดูซะกว่าจะได้ยินไรเฮ้ยน้องผู้ชมที่ข้างนอกว่าโมเดียวจะช้ามุ่ยไรจะรู้เลยเนี่ยลีลาเราอันนี้อ่ะพี่จะรู้พี่จะรู้เลยเสียเปล่าโอ้ไปเนี่ยเรื่องใหญ่ๆเว้ย โอ้เล่นอะไรอยู่อ่ะน้องผู้ชมอาจจะเข้าใจว่าบาปิกายวินาศิจารว่าตรีจารีว่าบาลุคขันธ์เจ้าดีกว่าลูกเอาไปเนี่ยที่เราขันธ์กูบอกว่าอย่ารูปังปฏิจจ์อุปสรรคทุกข์บ่มันละอย่ารูปะก็อาศัยดีจะเข็นเลยพยายามจะรักเอาไป
ยารูปาเจพอกเปลี่ยนหมู่ปณิสสะซวยทุกข์ก็ไม่น่าจะช้าล่ะหมู่วาล่ะหมู่ไม่รู้อย่างดีขณะกูบ่มาตะบาวะไม่เห็นหรอกอะเพิ่นมักก็ไม่ออกจะปกปู่ตะตัวอเมียนเนี่ยช้าตาเจวาตาเจหมู่ปักก็พอกเปลี่ยนหมู่อาดิพอกเปลี่ยนอาตารบายาบ่ดิออกไปครับจรบ่ฮู้อล่อนี่แหละนี่ไปแล้วเส้นซะจิเจ้าจะแทงดึกกันยาวกว่าเนี่ยบ่ว่าจัง เขาเปลี่ยนหมู่อาจารย์อยู่แล้วผิดแต่ถูกป่ะเข้าไปอะไรถูกเข้าแต่ตายเอาหมู่ก็อันนี้กูนึกว่าจะโหเปลี่ยนไว้รูปะอาตมาตัวตายวะนึกจะโหนึกไล่แกด้วยบาดิษฐะก็ตะตาบวามีสุดแล้วกิริตาผิดป่ะล่ะครับเข้าไปกูผ่านนี้ไล่ดิกิริตาอามาดิสภาวะเตียอาศีกูสภาวะเต็งติหมู่กิริตาหาสภาวะโหลมิแล้วไม่ไม่ปกปู่ตัดตัวอันนี้จะติดอยู่กิริตาผิดไปอยู่นะ ဟုတ်လားအမှန်ကျိုးလို့မှလုံးလုံးမှတရားဖြစ်တယ်မင်းတို့ဒီဘဝမှာရောက်တာမြတ်စွာဘုရားဟောပါတော်ဝါစကတာအနုပါတော်မြတ်စွာဘုရားကပြုံးပြီးဖြစ်စီမပြုံးဘူးဖြစ်စီဇာတိပိစ္ဆာသာမရဏဘုရားပိစ္ဆာဆိုဖြစ်တာဟုတ်ပါတယ်မြတ်စွာဘုရားမပြုံးလည်းပဲ ရောဂါတွေမှာရပ်တော့ဖြစ်နေတာဖြစ်နေတယ်။အဲဒါတော့ဖြစ်နေရှိနေတဲ့သဘောကဒါဓာတိပစ္စယသံမရဏဆိုတဲ့ဒီကွာ။ဟုတ်။ဟုတ်ပါရဲ့။အဲဒါတော့ဖြစ်တဲ့ဇာတိလို့ကွာတာ။ဒါဖျားပုံမှုမပုံမှုပဲတတ်သွားဖြစ်တာ။ဖြစ်ပါရဲ့။ဒီလိုတတ်သွားတယ်ဖြစ်လာတဲ့ဆိုဘဏ္ဍာဝတရားပါလို့ဘုရားပြော။ဟုတ်။ဟုတ်ပါရဲ့။အဲဒါဟာမြတ်စွာဘုရား ဘုရားတိစေအနုပါဏိဘုရားသံဃာအနုပ္ပတိတေသံတဘာဝဓမ္မနာနာမောပန္နနာလိုက်ဖရာတိဝန်နေပဲလာမဲနုမဖြစ်တော့ရောဂါရမှာသဘာဝတရားကိုနာမမှတ်တာဘုရားရုပ်တရားနာတရားကိုနာမဲတော်ဝနာနာတိမသိဘူးအဲ့ဒါဟုတ်ပါဘူးဒါဟာရောဂါနဲ့မှရှိပါဘယ်လိုဘုရားပြောတာတိုင်းကနေပြီးတော့မိဘတွေရဲ့မင်းဥပ္ပါဒတိုင်း ဒါနလုံးတတ်မြတ်လုံးသီလလုံးတတ်မြတ်စံတယ်နဲ့ဆောက်တယ်ဘာဖြစ်လဲဒါနဲ့လားသုံးမှုစရုံဒီတိုင်းမတွောပါနဲ့ဇာမငယ်လို့ဖြစ်လာဒီတိုင်းကိုယ်လည်းပဲဒီတိုင်းနေလာတာဟုတ်ပါဘူးအဲဒါကိုမြတ်စွာဘုရားသဘာဝတရားဟုတ်ဒါနလုံးသီလလုံးကသတ္တဝါပုဂ္ဂိုလ်အနေနဲ့ဘဝမှာလူဖြစ်အောင်လက်ပြောင်ဆိုတဲ့ ဒါနမြတ်သီလမရပါဘောနမရအယောင်စုပူညာမိတခါရတယ်လို့ဟုတ်ပါဘူးဒါကြောင့်လို့ခရီးသာသနာရောက်နေပါလားလို့ဆွတ်မသိဘူးဘုဂုကိုပြောလို့တရားပြောရင်ဒါအပြည့်ရှိအားရှိတယ်အဲ့တော့သာသနာပါရရောက်ဒီအသိမသိတဲ့သာသနာပေါ့ရောက်ဟုတ်ပါဘူးဆက်ဒီဌာနကြီးကသာသနာပေါ့ရှိတာဟုတ်ပါဘူးဖယားအလုံးလို့ပါရမီဖြည့်တာဒီသာသနာပေါ့ရှိတာဌာနကြီးကလည်းပါရမီဖြည့်တာဟုတ်ပါဘူး သာနာပါပါရှိတယ်။မြတ်စွာဘုရားထုံးဖို့ဘုရားထုံးပါလို့မြတ်စွာဘုရားရှင်ကြောက်ပေါ်ပြတာ။ဘုရားပေါ်ရ။ဘုရားသစ္စာလေးပါးငါသိရတယ်ကြည့်လို့ဘောရီကတ်တော်တွေသိရှင်။သစ္စာလေးပါးသိမှကြောက်ပေါ့။ဟုတ်ပါဘူး။ဘုရားမောဖြစ်။ဘုရားပါကငါလွတ်မြောက်ရရဲ့။ဘောရီကတ်တော်တွေလွတ်မြောက်ပြီ။ဘုရားနဲ့ဖြတ်တယ်။သိထားပြီးတော့တောင်းပါ။တိန်တော့တာရီ။တိန်တော့သာနာငါကူးမြောက်ရတာရီကတ်တော်တွေကူးမြ
ပြန်လဲပါတော်ဖြစ်ပြီးတော့ဖျားဖြစ်ပါဘုရားဖျားဖြစ်လာတော့ပြန်ပြီးတော့ဆင်းသာခိတ်စိတ်တော်ပဲဒီကိတာကဆလာနာနိဘဂာတိတို့ဒါကဒေါလာပရိဒီနာဓမ္မပုဗ္ဗံကိုအာငါသိတယ်ကြာအဲ့နာမင်းတော့ဘာသတ်တော်ရီဘုံတော်ဘောရီကငါသိလို့သိဖို့ဟိုပါရီကြည့်လာလို့ဘုရုပ်သိဖို့ဟောရင်တော့မရဘူးဘယ်လိုလို့ဒါကဒေါလာပရိဒီဒီသစ္စာပြန်လုံးလုံးညံ့ညံ့တရားနဲ့ ဖတ်ကျင်ပဲဖြစ်တယ်ညာကတော့လာမဟုတ်ဘူးအပေါင်းပါဘူးဟုတ်ပါဘူးဒီနေ့ဆိုင်တော့ဒီသက်တော်ရည်အတွက်ညာကတော့လာဘောလက်ခံစားရဲ့ဘာတရားနဲ့မဖြစ်ပါဘူးသိစိတ်တော်မြေဒီကဟလာနာနိပကာတိတို့ညာကတော့လာပရိဒီနာဓမ္မသူ့ဘာလို့ဒီကြောက်ဘုံမှာဖြစ်ပြီးတယ်တတိသောတာဂံမီနိဗ္ဗာန်ဂံမီလာဒုက္ခမှာအနုဒီတရားကအလားစက်ကျင်ပဲဖြစ်တယ်ပရမတ်ထဓမ္မဘုံမြင့်နေတရားဟုတ်ပါဘူးအဲငါကရ
ကျွန်တော်ကတော့မဟုတ်တယ်ပြည်သူတွေကြွရတာလည်းသတ်တော်တွေအတွက်သမောခဏနေအာဟုတာသဘွေသာလည်းအဖုံးရှင်ကတော့ဘယ်လိုမှမလုပ်ဘူးသတ်တော်ဒီရည်ဒါလည်းဟိုဘာပြည်ပြန်မဟာနာဝင်နာမဟာဒီနာရာစီကိုအနေနဲ့သာမတိပြန်မှာလာလို့ရှောက်ကြပေါ်ဗျာရှောက်ရှောက်မရှောက်ရှောက်နောက်တော့မြတ်စွာဘုရားနာဖျားဖြစ်လာတာကသူ့တို့အကြောင်းကြီးဖြစ်တာမှန်ပါဗျာဘုရားနာပြီးလို့ပြိပါမယ်ဆိုတဲ့အနေနဲ့ဘုရားရ
ਦੀ ਯਾਰ ਜਦੋਂ ਮੀਰ ਖਾਨ ਨਾਲ ਹੋਇਆ ਬਾਬਾ ਨੇ ਲੋਹ ਦੀ ਜੀ ਹੋਇਆ ਬਾਬਾ ਰੋ ਖੌੜੇ ਡਾਕਟਰ ਦੀ ਯਾਰ ਡੋਗਾ ਭਿਆਈ ਜੁਏ ਜਨ ਨੇ ਹੋਰੇ ਤਿਸਾ ਲਈ ਵਾਡੀਆਂ ਤਾਂ ਲੋ ਜਾਂ ਬਿਆ ਮਲੀ ਹੋ ਚਲੋ ਦੀ ਲੋ ਨੇ ਚਲੋ ਡੋਆ ਮੀ ਬਾ ਬੂ ਵਾਲੀ ਜਿਨੂ ਨੇ ਪੇ ਹੋ ਮਾਮਾ ਯਾ ਇਹ ਤਾਂ ਬਿਆ ਦਾ ਤਾਦਰਾ ਮਾ ਬੂਗਾ ਬਾਦਾ ਮਾ ਅਸੀਂ ਕੀ ਦੀ ਹੋ ਬਾਈ ਤਾਦਰਾ ਵਾਡੀਆਂ ਨੇ ਪੀ ਦੋ ਹੋ ਬਾਈ ਹੋ ਬਾਈ ਹੈ ਚਲੋ ਜਰੋ ਦੀ ਖੇ ਮਾ ਲਾ ਲੋ ਕੋ ਕੋ ਕੋਨਾ ਬਿਓ ਰੇ ਟਾਈ ਦੀ ਦਿਆਰੇ ਤੀ ਆ ਤੀ ਜੋ ਫਿਰ ਮੈਂ ਸੋ ਬਿਆ ਹੋ ਰੋ ਉਡੇ ਤਾਲੀ ਰੋ ਮੂ ਜੇ ਧਾਰੀ ਸੇ ਰੋ ਕੋ ਰੇ ਤੇ ਲਾ ਹੋ ਬਾਈ ਕੋ ਰੇ ਦੀ ਨਾ ਤੇ ਲਾ ਗੋ ਲੂ ਸਾ ਰੋ ਪੀ ਤੇ ਆਏ ਜੀ ਰੋ ਮੋ ਦੀ ਕੋ ਰੇ ਕੋ ਰੇ ਲੀ ਜੇ ਮਾ ਨਿਆਂ ਤੇ ਮਾ ਤੇ ਆਏ ਰੋ ਦੀ ਹਾਂ ਮਾ ਹਾਂ ਦੀ ਰੋ ਅੜੀ ਉਸਾ ਰੋ ਪੀ ਆਉ ਬਨ ਲੋ ਮਲੇ ਧਾਰੀ ਤਾਦਰਾ ਡੋ ਤੀ ਸਾਂ ਨਾ ਬਾ ਮਸੇ ਸਾ ਦੀ ကိုယ်လည်းသင်္ဃောဝင်လာတာပါပါတွေ့တင်လာဟုတ်ပါဟုတ်ပါဟုတ်ပါအဲမနေ့တည်းကျောင်းကောင်းပါတော့ဟုတ်အဲလိုတင်လာပဲကိုဟာကိုသာသနာပတာလို့မသိဘူးဟုတ်ပါကိုလုံးလောက်တာကသာသနာမလို့ကိုလုံးမှန်ပါဗျာဟဲ့ကျုပ်စာသင်လာတော့တော့ဦးတခါမနေ့ဆိုဆုံးသွားလိုက်ဒါလည်းဝန်နေပြန်လာဆိုတော့ဒါကဖရားရဲ့ဝိုးကြီးကြီးဝါးရီချိုးဆောစာပြီးလို့စာတက်စာတက်တမောင်းနှမောင်းတမောင်းညနေ9:00စာဝဆလာဝါရီသိညကြတော့ဘုရားဝတ်တက်ပြီးတခါရဲ့ညဝါဆိုပါကြီးတရီကနေပြီးတော့မှအဲ့တယ်မနဲ့မူလဲတရီကဆံမျိုးတော့ပါညဆုံးသွားတော့ပတ်နေချက်ဆက်ငါတို့ဘာအောက်ကိုရှိသလဲအောင်းလို့ပေးချာတရားတစ်ဖြစ်မညာရကုကိုကြည့်ပါအတိရှိတယ်မှန်ပါဘာဒီတော့ဒီတော့ဘုရားကြည့်တယ်အဲ့ဒါတွေမယုံဖတ်လားဆိုတဲ့ကိုကိုကမညာရရတာဆိုတဲ့စိတ်ကြီးကျတော်ရီတို့အပြစ်တဲ့ဖြစ်တဲ့အပြစ်ရှိတဲ့အပြစ်တွေကိုအခုတရားကြောင်တရားလို့မလုံးမဖြစ်ပါဘူးဆိုတဲ့အနေနဲ့လုပ်တယ်မှန်ပါဗျာဒါကိုအပြစ်ဖြစ်ဖို့လုပ်လို့ရတယ်ဟုတ်ပါဗျာမိမရတာတွေဖယ်တော့နောက်ဖြေးပြီပေါ့လက်လက်ကိုဒုက္ခမရအောင်ဒီအပြစ်တွေကိုကြားတတ်ကောင်းပါဟုတ်ပါဘယ်လိုလဲကျတော်ရီလို့သိလာတယ်ပေါ့ဗျာဆိုတော့ဒါကိုဟာကိုတော့မညာပရာသူများကမပြောအောင်ကိုဟာကိုသာသနာပါရောက်မှန်ပါမြတ်စွာဘုရားနိဒန္တဝါသာယုပါဠိတော်ဘာလပန္နိဒတ်သဝိဇ္ဇနိဝရဏတပုဂ္ဂိုလ်ဘာလသာသနာသံယုတ်တဘာအေဝံမြေကာယောပုဂ္ဂိုလ်တော်မြတ်စွာဘုရားလူမိုက်တာကွာတဲ့အတိတ်ကသဝိဇ္ဇာဒီဟူသောအဖုံးဥတဏာဒီဟူသောဒီတွဲပင်နဲ့ေဝံမြေကာယောသမှုရာတော်အတိတ်ကလည်းဒီပစ္စုပန်ဝိညာဉ်လုံးသာလာတဲ့ဖတ်ပါဘူးနော်ဆိုလေဒီခန္ဓာရမှန်ပါဟုတ်ပါလားမှန်ပါခီးပြီးပြောင်းအတိတ်ကမှန်ပါတယ်အဲဒီခန္ဓာရတော့ယင်းပိဋိယယစကာယောဗိဒ္ဓသနာဝတူပါအဲဒီခန္ဓာကိုဟာယုံနဲ့နှစ်ပါးဖြူတော့လာတယ်အဲယုံနဲ့နှစ်ပါးဖြစ်လာတော့အံပရိသဖတ်လို့ကရဏီတော့ပါရဏနဲ့ဘာနဲ့တွေ့ရှိပြီးတော့ဖြစ်တယ်တဲ့ဒိဋ္ဌုသောဘာလုံးဒုက္ခဒုက္ခပရိသဝံဖြစ်တယ်ခန္ဓာဆိုတာတတ်တူဖြစ်တဲ့အခါကျတော့ခြံလာခင်ဝေဒနာဖွယ်သွားဖြစ်လာအခါသာခန္ဓာကိုယဓာတ်တွေ့လို့တွေ့ပါတွေ့ပါလူပဲအဲ့ဒီတိုင်းလာတယ်ဒီမှာလာပြီးခါလို့ဖြစ်တယ်ပေါ့ဒါအတိတ်ဒါပြစ်ဆုံးပါမှန်ပါဖြစ်လာအဲဖြစ်လာပြီးတော့ညဆိုရတခါအဝိဇ္ဇာနိဝရဏတပုဂ္ဂိုလ်ပဏ္ဍိတကတလားပဏ္ဍိတကယောမရဆရာကဘုရားကတော့အဲဟိုတုန်းကလူပဲလူလိမ္မာလည်းပဲအဝိဇ္ဇာအကြောင်းခံပြီးတော့တဏှာနဲ့အပေါင်းလေးဖြစ်ပြီးအယောမရဆရာရောဉာဏ်သာလနဲ့ဖတ်လာဦးနေယူနာတပါခန္ဓာကိုရပြန်လာမှန်ပါကောဝိသိသောဘာထူးလဲဘုရားကောအဓိပ္ပာယ်ရောဘယ်လိုအဓိပ္ပာယ်ရှိလဲ။ကိဉ္နန္နာကရဏဘယ်လိုထားလိုက်စေရှိလဲ ਵਾਰ ပြောတာ ਨੇ ။ဒီဟာနေငိမ့်တပားမှမလုပ်ဘူး။မှန်ပါရဲ့။လှုပ်လို့လည်းမရဘူး။ဒီခန္ဓာကိုရဖို့အတိတ်ကလူမိုက်တာလည်းပဲအဝိဇ္ဇာနဲ့တဏှာပူပေါင်းလို့ပြန်ပြီးတော့ဒီခန္ဓာကိုရလာတယ်တဲ့။ပညာရှိရလဲအတိတ်ကအဝိဇ္ဇာနဲ့တဏှာပူပေါင်းလို့ပြန်ပြီးတော့ဒီခန္ဓာကိုရလာတယ်တဲ့။ဘာထူးတယ်လဲတဲ့။ဘာမှမထူးဘူး။ဟုတ်ကဲ့ကျွတ်တော့အမြင်ရတော့ဘုံမသိပဲပဲဘာမလို့
别人来就培养没出过那自家阿婆跟了我没有出了就掉了那你出了我不得好了好吧你知道吗本来我不录等我先让他你说要笑的你以前的工具啊工路我说的不录问的你一种你是一个笨一点的想你要先让他笑的你说别的我看我不能够帮你讲话你说别的你那那的这样没有啊你说别的啊你说我的咋咋我告诉你没有那天你说别臭臭的咋叫我路表演了咋咋我告诉你啊谁的电话吗妈妈这边你说别没去的我陪了这些人呢啊路边处有的啊你我的混有的啊妈妈都笑的话嘛你说别这样呢现在那个小组你说一下在那一份我动了他其他都找给门主拿他我不用买原来他不会为啥了你有了把那个灯原来他等了那就等了啊原来我不用了啊这个如果没了啊为啥呢等了不忘讲是有你看到要的你看到我要的慢的今年既然呢不忘讲是有的为啥呢等了就你看到要的好的好的我老来出点这个啊这个拉着了我为啥来等他先住住外面住啊出了这时候吧出你看到我压了原来看到我了我一年能当然能放到我呢出了这时候看到我压了就住住开门路住外面路今年谁来不过啊就把这时候就把这时候不用变计如果要没去我那个家庭那个我那个那个我那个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 都抓有多少人拉的还是半多少慢慢头上来抓慢慢编辑的我跟编辑也编辑的其他都在那出看到我最后没最后出来好快人家个拉着我来没最后比我要的来没最后编辑也拉着我没比我要的最后在那查出来是吧好快编辑完了给我转着接着拉着我为啥要跟他拉第一年没有没钱我就是巴拉了不定了都是用了没对的好吧现在看来就是说我们家里打打打打打路打打打打路我们家没过呢过过我过哪如果过来呗第一年没累的而且也替过他巴拉的三天这个因为我们也改了都不知道该多了好吧看吧好吧还有我把你带走了你看那个叫利用那些没那不我判你一票弄了出来啊那边的五路相互路看那叫利用那个没必要把那些个人把你家是不叫我好吧好了好吧不能问好吧这是皮的这是皮的说没有看那个啊路不嘛那不我不要好吧那不呢那不呢不需要的我就是这里不想这样我也是这样马里上那都好了干嘛那里我们好啊他干嘛那里我啊抓鸡呗也是这样老李啊人家天下的没有一点把路好啊把一些鸡都这样把路好啊你说他跟他下皮现在他假如白马屁的留下来都都不要拉皮不如啊这个拉皮啊黑抓住的啊这里不想这样这样的丢人肯定是没把这些这个我丢的。好吧。好了，不用讲。啊，牛肉面店我等你啊，你比如说媳妇给我们送，那不敢拉。拿来嘛，牛肉面店我们送的，媳妇敢拉的牛肉面店住的。牛肉没得，咱们老菜的。阿妈，可是俺这里不上那门子去捞去捞的。哎，俺牛肉面要来不？啊，钱呢？啊，我有拉家不就拉了，别的地方面没有光拉的嘞。我那真是，哦，谁雇的人呢？谁招的人？谁来把谁的养的路？那你想嘛，爸妈他路都没跑，你这就多少机会的？那俺那兄弟往哪回来？哎，兄弟往那不回来？那的路你在多么走？那也不好行呀，白路来的，谁让我？没多呀，那个没走过路嘛，俺们跑。那又想路不走，看那我这地摊路路不走，没多呀，白养我去了。好了，一路个看到我的立马变了路。嗯，你那个话丢的，哎，他没来，那再说些广告的，一路一路没弄的，一路个掉了，
ဆရိပ္ပံတစ်ခုနှလုံးသွင်းသွားပါဆိုတော့ခရင်လိုက်တယ်လမ်းနဲ့တူရင်နဲ့မတ်တပ်ပြင်လိုက်တကယ်ဒီလိုမှမဟုတ်ခဲနဲ့အမျိုးသမီးကျက်ကလာတယ်လမ်းမှာဆုံးတယ်အဲပဲဒီကလုံးသွင်းလာတယ်မနေ့ကကရော်ဒီမေးတဲ့ခါကျဟိုကကာယဝိညာဉ်စိတ်ဓာတ်ကတခုခုပြောရင်မေးတယ်မျိုးကသာရုသာရုသာရုတဝစီဥဒ္ဒံသူ့စီဥဒ္ဒံတဝပင်စီဥဒ္ဒံအသက်ရှိခြင်းသူ့စီဥဒ္ဒံကောင်းသောအသက်ရှိခြင်းပဲတဝထာယသင်တော်အသက်ရှိပြီးတော့ဒီအလုံးလုံနိုင်တာဟာတဝထာယသင်အတွက်သမသာဘုဒ္ဓမြတ်စွာဘုရားဒီလောကီလောကနဲ့ဥပ္ပန်တော်ဖြစ်ပေါ်နေ။အော်ဘုရားဟောမှရတဲ့တရားကိုသင်ဒီလိုသိရတဲ့အတွက်သင်အတွက်ဘုရားဟောလို့ပဲ။မှန်ပါတယ်။သင်တော်ဘုရားပွင့်လာပဲ။မှန်ပါတယ်။ဆက်လို့ချီးကျူးလို့ပြောတယ်။အဲ့ဒါလို့သတိပြန်ကိုစိတ်ဝင်စားရရ။ဆက်လို့စိတ်ဝင်စားတဲ့အရာဖြစ်တဲ့အတွက်မြတ်စွာဘုရားဒီသောတိဘုရားဆိုထိုထိုမျိုးကြီးတွေမှာမဟုတ်ဘဲတလောအရေးကြီးတဲ့တရားကိုအဲ့ဒီမိခိုးတော့သွားတော့ဟုတ်ပါဘူးဒီလိုမြတ်စွာဘုရားရှင်မြင့်တဲ့အတိုင်းပဲပြိပိတော်တော့လည်းဆုံးတော့တရားနာတဲ့ပြိတ္တတရားသုံးတော့ရလာပြီဟုတ်ပါဘူးသောတာပန်သက္ကရာအနာဂတ်ရေကလုံးမနိုင်ဘူးလို့ခရမင်းကြီးပြောသွားတာတဲ့တော့အကျိုးရှိတယ်ကြာကိုယ်ခန္ဓာကိုယ်မှာသတိထားမယ်လို့ကာယနည်းနဲ့သတိထားဝိညာဉ်ကခန္ဓာချက်အနည်းနဲ့သတိထားစိတ်ဓာတ်ဆိုတာမိမှုအနေနဲ့သိတာဓမ္မဆိုတာသဘောတရားအနေနဲ့သိအောင်လုပ်ကိုကိုကိုအမှားတိုင်းသိအောင်လုပ်တယ်လို့သတိပြတာလို့မှန်ပါဗျာဒါကြောင့်ကဗမာလူကြီးပြောတယ်နော်သတိပြတာလို့အဲဒီသတိပြတာလို့ဝဲလို့လုပ်ရင်လေမိမိတို့ရဲ့အင်္ဂါကျိုးရှိပါတယ်ရသော်ပြပြောတယ်ကိုယ့်အတွက်ကိုလုံလုံလုပ်ထားတယ်မှန်ပါကျတော့အရင်တော့တရားအားထုတ်ရဲ့ကိုအားထုတ်ရမယ့်တရားဒီတဏှာနေပြီးတော့နားလိုက်မလို့ထင်တယ်ဟုတ်လားဟုတ်ပါဗျာအဲ့ဒါဒီကျတော့လုံးလာတော့ဗောလိရှာလာတော့အဆွဲလာနေလုံးဝပထာနဲ့ခန္ဓာကိုယ်ရဲ့သဘောတရားအမှန်ကိုအမှန်တိုင်းသိအောင်ခိုင်းဆိုင်အနည်းငယ်ပြောတာခန္ဓာကိုယ်ကတွေ့တဲ့ဥသာမောင်းနေဒီခန္ဓာကိုယ်ကရှိတယ်ရှိတာအလုံးလုံးကယုံတာလို့ဟုတ်ပါမိမိတို့ဘာသာနဲ့ယုတ်ကိုဘယ်လိုသိအောင်လဲရုပ်ပတိတိရူပါယဖောက်ပြန်တဲ့ရုပ်ကိုသိရင်ယုတ်ကိုသိတာမှန်ပါနမတိတိနာမယအာယုကိုသိတဲ့သဘောကိုသိရင်နာမ်ကိုသိတာပဲဘုရားဒီကဖောက်ပြန်တဲ့ဥစ္စာကိုဥတည်ပြီးတော့ညွှန်ကြားထားတဲ့အတွက်ဒီဖောက်ပြန်မှုကိုရှုပါသိလဲသိလို့တဲ့ဒီစားဟုတ်ပါဘူးကိုခန္ဓာမှာတောင်းလို့တင်လို့ဟာလာရသာနှိမ့်ရသာနင်းရသာတောင်းမှတင်မှပြီးတယ်အဲ့ဒီအသိကိုဖောက်ပြန်တဲ့သဘောကိုသိပြီးခန္ဓာကြောင့်သိတာမှန်ပါတယ်ဟာပူလိုက်တာကရက်လေးပါလိယူခဲ့ပါဦးအဲ့ဒီပူနာဖတ်သိရင်ခန္ဓာကြောင့်ဖောက်ပြန်တယ်မသိရင်ခန္ဓာကြောင့်သိတာမှန်ပါတယ်ဟာဒီစားအေးဒါကတခါနွေးတယ်လည်းယူခဲ့ပါဦးအဲ့ဒီအကြောင်းသိခန္ဓာအကြောင်းသိတာအဲ့ဒါလို့ကိုယ်ခန္ဓာမှာရှိတဲ့အရှိရထားဥစ္စာကြံ့ကြမှန်တဲ့တိုင်သိပေးသတိပ္ပံလို့အလုပ်ဖြစ်တယ်မှန်ပါဗျာဟုတ်လားဟုတ်ပါဘူးဒါတော့ဘယ်ခန္ဓာရောက်မှကြားမှာမထင်ဘူးလားဘုမာလူပြောတာဟုတ်ပါဘယ်ဟဲ့တရားဆိုရင်ပါဠိတွေပြောမှဟုတ်တယ်ကျဟုတ်တယ်ပါဠိတွေပြောမှဆိုရင်ဒီတောင်းလို့ဖတ်အကုန်လုံးအများကြီးလို့အဲ့ဒီဥစ္စာဘုမာလူအဓိပ္ပာယ်သိပြီးတော့ကိုယ်ကိုယ်ရဲ့သဘောပတ်ဖို့လိုဟုတ်ပါဘူးတဲ့ဒီကိစ္စလေဘယ်တော့အဲ့ဒီခန္ဓာကိုယ်ကသဘောတရားကိုသိအောင်လုပ်နေတယ်အမိရတခါတည်းခန္ဓာကိုယ်ကသဘောပေါက်တယ်ဉာဏ်ဆင်းဆင်းရင့်ပြီးတော့ပေါ်ရဲ့အဲ့ရင့်နေနေရောမပဲပူပဲဘာဝင်ရောသုံးပြတော့တာတောင်းသုံးပြဟုတ်ပါခန္ဓာကိုယ်ပေါ်မှာကိုယ်ကိုယ်နဲ့သိတယ်ဉာဏ်သိရောက်ရင်အဲ့ဒီအမိအတိုင်းအစားအယဘယ်လုံးမှုကိစ္စလေးဖြစ်တယ်ဉာဏ်နဲ့ပတ်သက်လို့ကျွတ်တော်ဟောဒီနေဒီဌာနဝကပါရုပ်ပဲအဘိသမယပါရုပ်ပါလိရောအဲ့ညစွာဘုရားကတစ်ချိန်မှာပထမဘုရားကပြိဿနခတိခါယပါလုံးအရောပိတ်သွားဘိက္ခုအာမနေပြီညစွာဘုရားဟောဒီညီကြီးကိုင်ပြီးတော့ညီမှုလေးနည်းနည်းညီမှုတော့လက်သေးကိုပြန်လိုက်ပြန်လိုက်ပြီးတော့ရဟန်းတွေခေါ်တယ်တန်ကြီးမြတ်ခဘိက္ခုခြေသားတို့ဒီမှာကြည်စမ်းနေတပ်ပါလေဘုရားမေးညီမှုမှာဘုရားရှောက်မင်းမောပါဗျာကြောက်လိုက်တဲ့ခါကျတော့မြတ်စွာဘုရားကတ္တဝလူခောတံဘုဒ္ဓံယောဝမမယပရိဒ္ဒနခတိဟံပန်လုံးအရောတိတော်ငါလက်သေးကိုမတင်ထားတဲ့မြေမှုန်နဲ့အယမဟာဘုအောက်မှာရှိတဲ့နှမင်းလေးလုံးဒုရှိတဲ့မဟာပရိမြေကြီးနဲ့ကတ္တဝလူခောဘုဒ္ဓံဘယ်နဲ့များတော့ညာကြီးအားစေမပြုံးဘူးပတိုင်းဆောင်တော့ဒါတိုင်းမမရအောင်များနေဥစားယူလက်သေးကိုမြေမှုန်နည်းနည်းလေးတော့ပုံကြီးရအများကြီးဒါတော့ဘလို့မဆိုသိတဲ့ကိစ္စဖြစ်တဲ့သူရဟန်းရမြတ်စွာဘုရားရှိမှတော့မကြီးရဲဘူးပေါ့ကြီးကျယ်ကြဖြစ်ဟုတ်လားဟုတ်ပါဘူးဒါတွေကမပြောဘူးဒါတွေကဘယ်နဲ့များမသိပြောင်းဘူးလည်းတော့သိဖို့သိလို့ဖြစ်တဲ့ကိစ္စ
我表妹呢，你说你说别老看没的，看到第一面梦的不好的女人在里面，你说别的，你我给你。这里哪个浪不的哪个哈林哪个浪不的哪个大大大路哪个浪不的那个叫金尼梦哎马不你也三月出来马不你也也啊谁的呀啊不的呀啊不的少啊不的累没有不在那个蹦那种嘛金尼也啊奶奶的呀啊谁也白你那么要我现在没有奶奶的照片马不你也也啊大概背不住瞄啊带路找路没有瞄啊慢点去那路现在的话把你不知道我这里的其他路也有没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 看那我的脚别不着，这一年这一年呢，我这边哪里的哪里的别的，我也没那不往里摆呢。看一年年的路，阿妈说有的阿达的，见面呢，再见面的白漂老。看来阿妈路阿妈在呢，你看那的这个跑边不边什么的，老的阿里边，右边也也不用十年的老的阿里边，将来跑边走，第一年开满木不是的老的阿的阿里边路，阿摆的。那是伢的屋么呢？哈么咯？阿爸有地呀，这里有地呀。台湾那个不贵，阿里也拿过，这里上班那个，这里看到我的嘛，这里也所有人，所有都找我，阿里也拿过了，阿里也这里去了，不过那个不过啊，阿为什么找我？这个看到我的跑边不就边界多的，这开路跑边边界多的，阿妈白路。过早那个我的过看了嘛住了我过有几天要路过了过早那个慢慢的要来不就真的不路过了过看了是有是在给阿妈买路买路那么也没到为什么到呢谁家里我不敢走卡但是老弟也不管你妈不是你一年都会走卡的哎你不管就走卡的口话看到我找你走卡的口话了这个年代不过年纪现在年纪老不都快去了。这个白龙不过牛来出来呢你说啥不管你在这里上三代看都不能摸。没法也要多大把都有这么啊年终多大把也没。是吧啊跟你多大把把骗子一路反正这小路不往路都快的都要我们说哎麻烦你一路要。啊不你也自己看到我们自己来的也对麻烦你年纪老都快的呀。不是去那不一样的呀，够不着的。走开走路，那边没有会看那一样的，或者么一样的，那外国么年纪老不行。慢慢的，到了。慢慢的。我这边说，或者么，俺家从老张，咱这还都不是毛头地儿的。俺家从老张，俺家从老张吧哈，带着老头话不行了。啊，这因为，那这还有的啊，过了过了老张吧，因为谁老张吧说，这老头都话不讲了。都快讲那什么罗章王平路讲那不管路，他那看都不是嘛罗章王说的，我咋比他罗章王？哎，都快面中呗，啊面中的嘛，马不是一年三来来过我面目了我讲。哎呀，该人家弟弟也没有，不中三年的罗么中，莫话说马不是年纪老多啊。好办呀，哎呀，我讲着，哎我马的可好，白鬼马这马背怎么样？其他路这马背怎么样？我看那西边有西边在。你家人家的这样我你家人家的样子你有没得说这老头长不起你说这个巴黎人哦慢慢的这个拉出的线路这老头有巴黎古老人有是吧那么说也有马蹄口口怎么怎么在屋里了不也有一路怎么在屋里了不看到了娃娃家的好像不是别的罗的阿妈路这样的是告诉你也有没得说这老头的是吧好吧这是就是看那个嘛，啊不，白话白啊，标的，哦，啊这个，啊为啥呀？牛的嘛，干啥玩牛的？这个为啥的？那不光讲是路，路我看那个压的路脉，啊这个为啥呢？那不光讲是路，路我压的路偏下去，那牛的嘛，这都白话这牛皮的，路脉牛，路脉太阳那个就是，我那边也想看那个我来比较，这个弄弄，好玩的。
咱老庙拉的本地这片就是说你挖不稳路。好吧。是吧？好吧。张五先说，你肯定有什么把握？我先带住了，掏钱拿地，下地别家地，下地家地多。慢慢的。妈那在我也差不多，你佩服着。他假如张安有点非常努力，然后再看这个保护点不力的，看一年不看他的嘛，他不要不就别的时候了，把我们记住，这点你叫我的不过人落的。慢慢的，你说别丢的，但是我为了的没细的不过过的，难道让这保安多路，你这还得走快呀？难道这上路不应该走快的？你，好了，让我记住。慢慢的，别让那保安就包括了你。刚刚我好了个面色别啊在你也好了但那么你都吧包括你别人的有人你一个你的户啊你说哪个姐那不就老板那边你说哪个姐老板哪里你说哪个姐哎老几的一个你的这个我怎么的这个我的个子嘎嘎不一样这还那看的刚把我那个那几年病嘎不嘎嘎不要说金子我不要包老的啊你不要其他的我还是干那不你们我不要呀这样子的事情你的病人我不要包老的啊你不要其他的我还是干那不你们我不要呀这样子的事情你的病人的这样不理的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 他应该要压力我拉的拉着那妈咪也掐出来我咱们不用干一对然后咱也偏离偏过我都后来就说他俩面貌就要低了一直列下嘛干妈妈哎呀哎呀呀当年一包一阵的第一阵的不是这样的没这样的要点浪子呀好像没有红包啊你说个再用没有我那面包的你不能不能拿这种机会嗯哎呀来哎呀叫我丢了那在看路不是嘛没找不到看到过我累的啊哎呀我不怕你搞过来哎呀我讲的一包一阵他们的片嘛讲的一包了我都会讲到哎呀我说你的叫我包括你的路南北在乌鲁干路中间南北在乌鲁干路在城西路中间不城西路在门关路中间在门关路在北站路在中间在北站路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 他不要活了皮带队因为他没有没力在那时候在行动别说别看那个吧这里你哭了你那时候没事他的阿汉头抱住三五个年纪啊这个那就我的内部队哭了一样的天你就年年八万爱了这个就是不是不要内部我在那儿无语年年八万而且年年八万说的这些咱帮那个我们三八这些人别说话的你怎么不贵啊你也老干嘛他也厉害这厉害哎呀我不怕你不怕你哎呀我不怕我见你他就是他担当的话真的话哎呦你你也不过了他这里咱帮他他说的嗯他妈这里你们别说你说为啥这里你说为啥这里说妈的你他妈这里说妈的为啥这里叫我他妈这里去了为啥这里叫我说的那么这里拉我为啥这里叫我妈妈妈妈多少我还有这里看看怪子我爹的他我爹你他那啥说的看来子我爹他爹他那时间我背负背负那啥都把你把你把那我爹干嘛的看看我的朋友都见你爹的谢谢你哎呀看那将不用你爹的说过的我看到我的头像变得把那个地妈妈的地妈妈的地下的宿舍的地方我那些年来的都在巴黎看那细的细的在地妈的好但是妈妈的地下呀那我的没啥地地出来包括那多天幕啊高的开妈妈妈妈妈的地那个地地但是我在住在巴黎但是住在巴黎我在巴黎我来我读的爸爸的爸爸的爷爷老都怕你爸爸吗没你压力我咋了要见了个那个没有我见哎我在三个多的空的话那你去买别妈去买哎去买都怕哎老那在我往你后面不讲是吧哎呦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 
ဟုတ်ပါဘူး။ဘာသာဒီဟာကကြည်ဟုတ်ပါမလားဆိုရင်ပုဂ္ဂိုလ်ကိုခိုင်မာလာလို့ခိုင်မာရလို့တော့မှတ်တော့ခိုင်မာ။